여러분 열쇠를 진동으로 여러분 그대를 위하여 보호인지하며 능력 생지에 그러나고 위하여 보호 견뎌서 변신지하며 여러분 그대를 감아 럭인세야 물러로래 Nam Bajin Bien Chisaya Malurove Kyongya Saisaya Malurove Tiyatan Jitalo Yane Kandago Nechago Nisen Nisenre Tamadhi Lunga Dichambe Kama Vipadana Nematu Vahu Tamadhi Ga Kandago Gole Sanchon Yane Vipadana Gano Sanchon Bumaro Vahu Ma Sanchon Nenya Vahu Tamadhi Vanyaro Maya Vahu Kandago Sore Anonshe Kandago Sore Anonshe Venaya Yogiro Tamadhi Vieta Vahu Tanya Mimi Ki Chao Mire Tamadhi Mabye Vahu Kanako Sore Vietnam Shep Kin Ango Kyoza Yava Kin Sin Yava Kanago Bhinse Mire Bhango Lega Wane Kalego Lenga Sego Jela Shubhen Shutao Dovepa Lenga Sego Jela Shubhen Shutao Dovepa Likin Khan Lodong Bhavi Lenga Sego Jela Shubhen Shutao Dovepa Segalego ee jin jin talaipa Mimi ye zego mimi ga shimyo laipa Minte laipa Nandi Durvane saye ayen tore tate Duruvāde dhammāgo mīne dēshīmā kōngā dhammāgo lōjīn nēri lōjīn lōvē āntāo mēri Duruvāde bhāma madhī dēshīmā kōngā nyāyī tī nēri Tīpoko tōmi tōrāgo Yogi Roma Makauna Neshimi Durubhane Mahari Cheshide Yogi Roshide Sora Nenene Durubhama Nyanishinide
这个那个一斤斤他来吧，飘飘圈圈他来吧。这个那个一斤斤他来吧，飘飘圈圈他来吧。心家一路不毛不毛，这这根路沿这这根不提要不，这样路的它滴滴节节路呀，滴滴下下路呀，心的水比不了，
မြင့်ကြာဤလို့ဖို့ပြုခန္ဓာနဲ့တိတိကျကျတော့တေသင်္ချာတော့အောင်မြင်တယ်ဒါနဲ့ဒီလေဆိုင်ဆောင်နေဖို့မလိုဘူးနာရထုံကကဖြစ်ပြုစရာဘုံမလိုတာကိုယ်လည်းပုံမှန်လုပ်ပြီးဒါတွေကမလိုလို့ကြုံပြီးဒီကလေးကိုထိတဲ့နေရာမှာကတ်ထားပါဆေကလေးကိုထိတဲ့နေရာမှာကတ်ထားပစေကလေးကိုထိတဲ့နေရာမှာစူးစူးဆဲဆဲအာယုံပြုခြင်းပါဝင်လေထိထွက်လေထိဘုံတော်ဘုရားကသတိပေးခြင်းရရှိတယ်။ပေါင်းခြင်းလည်းရှိတယ်။ဝန်နဲ့ထွက်လင်းတစ်ခေါက်ဖြတ်ကပဲနှုတ်ခွန်းရဲ့အထက်ကပဲပုံပေါ်ပေါ်ရဘူး။အဲ့ဒီချိရဲ့နေရာကလည်းစိတ်ကလေးကိုရွေ့ပန်းတော်အောင်ပဲဆောင်ရှောက်ရမယ်။ချိရဲ့နေရာကရှေ့ကတလဲမနှလဲမနောက်ကတလဲမနှလဲမလေတုံးကံရဲ့ကြောင့်ရွေ့သွားနိုင်တယ်။အဲ့ဒီလိုလေရွေ့မသွားပါစေရင်ထိတဲ့နေရာလေးမှာစူးစူးဆိတ်ဆိတ်အာရုံကပ်ကြည့်ပါ။ယောဂီများဘလို့ဖြစ်စိတ်ဝင်စားစရာကောင်းတယ်ရှိ။အလောကလေးလုံးနေရတာဘောကစိတ်ဝင်စားဖို့ကောင်းနေပြီ။ဒါလည်းထိတဲ့နေရာလေးမှာရွေ့မသွားလိုက်ခြင်းရတယ်လို့တတိကလေးကပ်ပြီးတော့ကလေးတွေဂိမ်းဆော့တယ်လို့ကလေးတွေဂိမ်းဆော့တယ်လို့ဘုန်းတော်လည်းဓမ္မနဲ့ဒါရင်လက်လုပ်မရတာကိုပဲစိတ်ဝင်စားပျော်ရွှင်စရာကောင်းနေပြီ။ကဲဘယ်ရွေ့စတဲ့အင်းကဲဒီကဘာလို့ဘယ်ရွေ့ရဘူးဂိမ်းဆော့တယ်လို့ပဲကလေးတွေဆော့တယ်လို့ပဲမွေရစေနဲ့ထိထစေကလေးနဲ့ပါလေစူးစူးဆဲဆဲအာယုံပြုထားပါစေကလေးနဲ့စူးစူးဆဲဆဲအာယုံပြုထားပါဝန်တိုင်းထွက်တိုင်းပြည်တာလို့မှန်ပါဤသို့တော်လည်းပဲစေကလေးနဲ့စူးစူးဆဲဆဲအာယုံပြုပြီးတော့ဝန်ဒီတိတိဒါပေမဲ့မရွေ့စေနဲ့ဒါပေမဲ့နှခေါင်းပုံစံနှခေါင်းအထက်ပုံစံတွေမပေါ်စေနဲ့
နောက်တစ်ချက်ကစိတ်ကလေးအပြင်ထွက်သွားရင်အကြောင်းပြရှိတယ်လို့ပြောနေရှေ့ရှင်းပြန်ကဘုံတော်ဝိပဿနာတော်မဟုတ်တော့ဘူးဒီမှာကျတော့စိတ်ကလေးကိုရှေ့ရှင်းပြန်ရုပ်သိမ်းရှေ့ရှင်းပြန်ရုပ်သိမ်းပြီးတော့ဝင်ထွက်တဲ့ရှေ့ရှင်းပြီးရှေ့ရှင်းပြီးကစိတ်ကလေးကိုအေးချင်းချင်းလုံလုံညံ့ညံ့တင်းတင်းဝွေ့ဝွေ့ထားရမယ်။အဒီကလေးတို့ရှိရမယ်။ဒီရဲ့နေရာမှာစိတ်ကလေးကိုတည်ထားပါကပ်ထားပါမရွေ့ပါစေနဲ့
နှာခေါင်းပြန်ပုံစံံပေါ်ရင်ဖြောက်ပါနှာခေါင်းရဲ့ထက်ကပဲနှာခေါင်းရဲ့ရေပဲညံပဲအဲ့ဒါတွေကစံပိုင်းမှာရှေခံပိုင်းမှာတော့ပြောရတာမှန်ပေမဲ့အခုဒီလိုရှင်နေရောက်လာရင်ရုပ်ရည်များဖြောက်ရပါတော့မယ်အဲ့ဒီပုံစံတွေရှိနေတဲ့တည်းရောစံတရားမရပါအဲ့ဒီတော့နှာခေါင်းကြီးကိုမြင်နေတဲ့ယူဇံမရတော့ပါဘူးဒါကြောင့်ယုတ်ဒီသူရစင်များအဲ့ဒီကုံပရံကိုဖြောင်းရပါမယ်အခက်ကြီးတော့မဟုတ်ဘူးနော်ဖြောင်းဖို့ဆိုတာလည်းတွေ့ပါလေယုတ်ဒီတော့ဆွေးထားလို့မြင်နေရတယ်သူကကိုယ်ပြန်တော့မြင်နေရတာမဟုတ်ပါဘူးရှင်ဘုရားဘယ်လိုဖေရမလဲမသိဘူးအဲ့ဒီတော့မဟုတ်ပါဘူးဘောကောင်ကြီးကဒါနာနှောက်ရှက်နေတယ်အဲ့ဒီတော့မဟုတ်ပါဘူးဒီကကိုယ်ကလာနှောက်ရှက်တာမဟုတ်ဘူးကိုယ်ကသူ့သွားနှောက်ရှက်နေတာနှာခေါင်းပဲနှာခေါင်းပဲဆိုသွားနှောက်နေတာကိုယ်စိတ်ဒီကနှောက်ရှက်တာမဟုတ်ပါဘူးကိုယ်ကသူ့ကိုသွားပြီးတော့အဆွေးတွေနဲ့သွားနှောက်စေကိတေပြန့်လွင့်လာပါမိမ့်မယ်။ဒါဆိုရင်အာကိုတင်လိုက်ပါအဲ့ဒါအာလိုနေတာ။တတိအာသမန္တိအာလိုနေပြီ။တတိအာသမန္တိအာလိုနေဘာလို့ရမလဲ။ဘာမှထိုင်ဆောင်နေနဲ့ဒီတဲ့နင်းနေလေးလေကိုပအောင်ရှုလိုက်။တတိမရှိလို့ဘုရားသမန္တိမရှိလို့ဘုရားဆိုပြီးတော့အကြောင်းပြခြင်းမရှိပါဘူး။အဲ့ဒါတွေအကြောင်းပြတာပဲရှိပါတယ်တကယ်တတော့မဟုတ်ပါဘူးမရှိရင်ရှိအောင်လုပ်လို့ရပါတယ်လုပ်ဖို့လေးမခက်ပါဘူးမရှိလို့ဆိုပြီးတော့ထိုင်နေရတဲ့အမျိုးမဟုတ်ပါဘူးရှိအောင်လုပ်ဖို့ခရအရင်ခက်တာပဲလို့တော့မပြောနဲ့နေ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 ပေါင်းရှုပန်းလိုက်ရင်ပြီးနေပြီတတိလေးရပြီသမာဓိလေးရပြီဝိရိယလေးဖြစ်ပြီဒါဖြင့်လေရောင်းနေနေလေနေသွားရင်နေနေလေးတင်းရှူပါလှုပ်ရှူလိုက်ပါလေပါအောင်လေးရှူလိုက်ပါနေကြည့်မှန်းထင်ရှားအောင်လေးရှူလိုက်ပါအဲ့ဒီတော့လုပ်ဖို့တော့မပြင်းပါနဲ့ကိုပြင်းတာကအကြောင်းပြပြီးတော့အကြောင်းတွေမျိုးမျိုးစကားလုံးလှက်အောင်ပြောတတ်ကြပြီသူများကမပြောရင်တော့မှကိုယ့်ကိုယ်ကိုလိန်နေတတ်ကြတယ်ကိုယ့်ကိုယ်ကိုစကားလုံးအလှနဲ့သုံးပြီးတော့လိန်နေတတ်ကြတယ်တကယ်တော့အကြောင်းပြခြင်းတွေပါမယ်အဲ့ဒီအကြောင်းပြခြင်းတွေအတိုင်းလိန်နေရင်မပြီးတော့ပါဘူဒီနေရာမှာစိတ်ကလေးကိုစိတ်ပြီးတော့အာယုံပြုထားပါစိတ်ကလေးအပြင်ကိုခဏခဏထွက်သွားခြင်းလေးပေါင်းလေးလေးလေးရှုသွင်းရှုထုတ်လုပ်ပေးပါ
โตตตโตวะอัตตะติปัตตะตะติปัตโตวะตะติสิติภิยะสาลังเยอัตตะติปัตตะตะติวะเนถั่วเลสิโลลบบาเลတရားကရရှိနေတာကြာပါပြီ။ယုံကြည်တော့အမစိတ်တွေတော့ပါ။လောလောချင်းချင်းမလုပ်လို့ပါ။တရားကရရှိနေပါပြီ။ယုံကြည်တော့မရရှိနေလို့ပါ။ဒါကြောင့်အာယုံလေးတာနေနေစိတ်ပဲ။အာကလေးတာနေနေဖြစ်ပဲ။တရားကစိတ်ကြာပါပြီ။
ိတ်လေးကိုအင်းရှင်းခြင်းထားပြီးတော့အာယုံစိတ်ကြည့်ပါကြည့်ရဲ့နေရာမှာစိတ်ကလေးကိုကပ်ပြီးတော့ထီမှုရဲ့ဉာဏ်မြင့်ရှင်ဝင်နေထွက်တဲ့ထီမှုရဲ့ဉာဏ်မြင့်ရှင်ကလေးအာယုံစိတ်ကြည့်ပทีมูยะจำเนจิงกะเลโกอายุงสึกโดยะนี้สรุปว่าพอจะเสร็จตัวลงยามนี้เสียจริงๆก็ทุกสิ่งเนี่ยจะเป็นทางมาเลย
ကြည့်နေတဲ့နေရာကစိတ်ကလေးကိုမရွေ့ပါစေနဲ့မရွေ့အောင်လို့မရဘူးအရာလို့ပြောမရွေ့အောင်နေမရွေ့အောင်လို့မရွေ့အောင်ဘလို့လုံးရမလဲအဲဒီတော့ဆူဆူဆဲဆဲအာယုံကြီးချင်းနေတဲ့နေရာကိုစူးစူးဆက်ဆက်အာရုံပြုအဲဒီတော့အာရုံပြုထားတော့ဝင်နေကြောင်းအတွင်းတို့နေနေညွေ့တယ်ဘယ်လိုကြောင့်ပြင်တို့နေနေရွေ့တယ်လို့စိတ်ကြီးခံစားရပြီ။အဲတော့စူးစူးဆက်ဆက်တဏှာကိုအာယုံပြုပြီးတော့တဏှာလေးမှာထိုင်တာကတ်တာ။တဏှာလေးမှာထိုင်တာကတ်တာ။ ठी ရဲ့တဏှာ ठी တယ်လေတဏှာပဲရှိပါစေ။ဝင်နေလေ ठी နေထွက်နေလေ ठी နေ။အဲဒီဝင်နေထွက်နေရဲ့ ठी မှုကြာမြင့်ခြင်းသာလေးကိုလည်းတိကဝင်နေထွက်နေရဲ့ခြင်းမှုကြာနေခြင်းစေကလေးအပြင်တို့ခဏခဏထွက်နေတယ်ဆိုရင်တော့လေကိုနေနေနေထင်ရှားအောင်ရှုရမှာပဲတမန်ဒီမရှိတဲ့အချိန်မှာလေကြောင့်မထင်ရှားတော့ဘူးဆိုရင်အဲ့ဒါစိတ်လွင့်ရင်လည်းမလွင့်ရင်စေကလေးမျိုးပါသွားတာပဲစေကလေးမျိုးလို့လို့လာပြီစေကလေးမြင်ထွက်ရင်တော့ဝင်ထွက်တယ်ကိုပြန်ပြီးတော့သင်ရှုရှုရင်းရှုရင်းနဲ့စေကလေးဝင်ထွက်တဲ့ဘုံမှာဆက်ရောက်လာပြီဆိုရင်သင်ရှုနေတာလေးကိုပြန်ရှုပါသဘာဝလေးတန်းနေဖြစ်သွားအောင်ဒီဖြစ်ဖြစ်ရှင်းနေပြန်ရှုရပါမယ်
ထပ်တယ်ခဏလေးကြာပါလေစိတ်ကလေးကလည်းညင်တဲ့သားရင်အဲ့ဒါသူ့အနေနဲ့သဘာဝကလေးတိုင်းကြာတော့ပါလေအဲ့ဒီတော့ကြာသွားလို့နေကလည်းအတိစိတ်ကလေးကလည်းဝင်နေထွက်တဲ့ပုံမှာချိန်နေတယ်ထိတာကိုတိနေတယ်ဆိုရင်တော့ပြန်တင်ရှုဖို့မလိုပါဘူးသဘာဝကလေးအတိုင်းပဲရှုနေอยู่ပါလေဒီချေကိုပဲအာယုစိတ်ပါနှာခေါင်းနဲ့နှာခေါင်းတွေပုံပေါ်ပါစေ။ရှင်ပြေနေရာမှာစိတ်ကလေးစွတ်စွတ်စက်စက်ကတ်ထားပါ။ရွိပါသွားပါစေ။ဝန်လေးကြောင့်ဖိုက်ကျဲတော့ဝန်သွားတာမျိုးထွက်လေကြောင့်အပြင်တော့ရောက်သွားတာမျိုးဖြစ်ပါလေ။ထိတဲ့တဏှာမျိုးထိတာကလေးဒီတဏှာပဲရှိပါလေ။စိတ်ကသာရှင်းတော့လိမ့်နေလို့ဘုပ္ပရွေ့တယ်လို့ဒီဘက်ရွေ့တယ်လို့ထင်ရတာပါတကယ်ကြည့်တဲ့နေရာလေးမှာစိတ်ကလေးကိုစွတ်စွတ်စက်စက်ကတ်ထားလိုက်ပါစိတ်ကလေးညှို့ပါသွားရင်အပြင်အာယုံတော့စိတ်ကလေးကြောင့်သွားရင်ဒီဘက်မှာဝင်နေထွက်တယ်ဝိညာဉ်အာမင်းလို့လေးကြောင့်အာမင်းလို့ဖြစ်တတ်ပါလေဒါဆိုရင်ယုတ်ကြီးကလို့စဉ်တို့ကလေပါအောင်လေရှင်တွင်ရှင်ကောင်းလို့ပြန်ပါအဲ့ဒီတော့ဝင်တဲ့ထွက်တဲ့ရဲ့အရှင်းအတူကိုလေးတတိကပြန်ပဒါကြိမ်မော်ရီချင်းချင်းထပ်ပြီးရရှုမှတ်ကြည့်ပါ။အရှင်ကသုံးနေတော့ပဲတော့ပါတော့လေ။ဒီချက်လေးမှာရုပ်စိတ်လေးမှာသ
နှောင်းဖြားမှာဝန်တန်းထိနေလေထွက်တန်းထိနေလေထိမှန်သိရင်ရပြီထိတဲ့နေရာပုံပတ်တန်းပေါ်ပြီးတော့မကြည့်ပါစေထိတော်တယ်လို့သိရင်ရပြီဒေနာလေးလို့မေးပါဘူးဒေနာလေးလို့မိတ်မဖြစ်ပါနဲ့ထိတဲ့ကယောဂီတမဘုရားထိပါလေဘုရားတော်ပြီဆက်မမေးတော့ဘူးဒေနာလေးလို့မမေးတော့ဖြူဖြူလားမင်းမေးလားမမေးတော့ထိရဲ့နေရာမှာအတိကလေးဒီဝင်နေကြောင်းရွေ့သွားတလားထွက်နေကြောင်းရွေ့နေတလားမရွေ့တော့ပါဘူးခရားထိတဲ့နေရာကတင်းတင်းလေးတနေရာအဲ့ဒီနေရာမှာပဲစိတ်ကလေးကိုကန့်ထားပါလေခရားဒီစိတ်ဒီလေနဲ့လုံးထွေးပြီးတော့ရှေ့လင်းမထွက်နောက်လင်းမဆုတ်ပါဘူးခရားသာဓုယောဂီတခါတခါတပြေတော့ကစိတ်ကလေးတွေအပြင်ထွက်သွားခြင်းသာဒီငရဲ့ဝိရိယအားနည်းလို့ဝင်လေထွက်လေပုံမှာအဆိုင်မှုနည်းလို့ဆိုပြီးတော့ဝင်လေထွက်လေကိုနည်းနည်းကလေးလေးပါအောင်တို့တို့ပြီးတော့ရှင်သွင်းရှင်ပြောင်းလုံးလိုက်ပါလေဆရာအဲ့ဒီတော့လုံးလိုက်တဲ့အတွင်းကြောင်းစိတ်ကလေးပေါ်ပြီးတော့ဝင်လေထွက်လေပုံမှာနည်းနည်းရှားရှားသိမြင်လာပါလေဆရာသာဓုယောဂီအဲ့လိုပဲလုပ်ရစေဒီတော့အဲ့ဒီဝင်နေထွက်နေရဲ့ကြာကြာတိမှုခဏလေးတိမှုတော့ကိုလည်းပဲတပြေတော့တရေထားနေပါလေခရာသာဓုယောဂီကြာကြာတိမှုခဏလေးတိမှုဒါလေးတရေထားရင်သွားရင်သာရင်လေအာယုံပြုတော့ကြပါ